ပြေသလားဟိုချိုးအမြစိတ်မသေးချာပွဲကြည့်သူတက်တက်တယောက်မှမရှိအမင်းနဲ့ငါကုန်လုံးစဆောင်တွေကြည့်ပဲဘဝဟာမြဲရန်ပြောင်းလဲသွားကိုလှုပ်ချင်တာဖြစ်လာမယ်ထင်သလားမင်းသားပဲဖြစ်ချင်တယ်ငါဖိလေးတယောက်လားမသိတတ်တော့အချိန်ချင်းပြစ်စင်နဲ့လွယ်မာတော့မှာပဲနောက်တာများနဲ့နောက်